ဇာနီအောင်နဲ့ကျော်သူဝင်းတို့ဟာမန္တလေးမြို့ပကြီပဖူးကျောင်းကနေ2013ခုနှစ်မှာကျောင်းတူတူတက်ခဲ့ကြတဲ့သူတွေဖြစ်ပါတယ်။ဒါကြောင့်မို့သူတို့၃ယောက်ဟာအတန်းဘော်ဆိုတဲ့ပကြီပြပွဲကိုပေါင်းပြီးပြုလုပ်ဖြစ်ခဲ့တာပဲဖြစ်ပါတယ်။ကိုကြိုက်တဲ့ကိုရေးဆွဲကြတဲ့ပကြီဆရာ၃ယောက်ဟာစီးပွားဖြစ်ရေးဆွဲတာမဟုတ်ပဲဝါသနာပါလို့ရေးဆွဲခဲ့တာဖြစ်ပါတယ်။ပကြီဆွဲတဲ့နေရာမှာမြမရိုးရဘက်ကိုရေးဆွဲဖို့အားသာနေသူကတော့အောင်ပါ။သူဟာမြမရိုးရဒီဇိုင်းကိုသူ့ရဲ့ကိုယ်ပိုင်အတွေးခေါ်တွေနဲ့ပေါင်းစပ်ပြီးဖန်တီးခဲ့ပါတယ်။ကျွန်တော်တော့ကိုယ်အကြိုက်နဲ့ကိုရေးကြပါတော့စီဝါဖြစ်ကြီးရောမဟုတ်ဘူးဝါနာပါလို့မလို့ရေးရဝါနာပါလို့မလို့ကြောင်းတက်ပြီးအခုဝါနာပါလို့ပဲရှိရအောင်အဲကြောင့်လည်းကိုရေးခြင်းနဲ့စတိုင်နဲ့ကိုရေးခြင်းနဲ့ပုံစံတိုင်းပဲရေးရပေါ့အဲတိတ်ပြီးတော့လွတ်လွတ်လပ်လပ်ရေးရပေါ့နော်ဟုတ်ကျွန်တော်ကကြာ traditional အာသာမြန်မာ traditional အာသာပြန်မြန်မာ traditional နဲ့ design နဲ့ပေါင်းပြီးတော့နည်းနည်းအတွေးခေါ်လေးထည့်ပြီးရေးရပေါ့နော်တကယ်ကြီးနေတော့ဆောင်းတာပကြီးကားတဲ့ကိုဖလာဝတ်တစ်ခုတည်းအတွက်မဟုတ်ဘူးနော်အတွေးလေးနည်းနည်းစီရောထည့်ထားရပါဟုတ်ပကြီးပြပွဲမှာရေစေးပကြီးက46ကားကို January 1ရက်ကနေ3ရက်နေ့အထိ3ရက်ပြသသွားမှာဖြစ်ပါတယ်။တငယ်ချင်း3ယောက်ထဲကကိုကျော်သူဝင်းကတော့ပကြီးလောကကို2011ကတည်းကဝင်ရောက်လာခဲ့တာဖြစ်ပါတယ်။ဒီနိုင်ငံရဲ့အခြေအနေဟာအဆောင်အဦးဟောင်းတွေနဲ့ယဉ်ကျေးမှုတွေတဖြည်းဖြည်းကျဆင်းလာတယ်ဆိုတာကိုသတိပေးတဲ့သဘောမျိုးနဲ့ရေးဆွဲခဲ့သူပါ landscape တွေကြီးရအများပါတယ် landscape တွေပြီးတော့ဒီ colonial period တွေပြီးလို့ရှိရင်ဒီမြန်မာ city patrol တွေပေါ့အဲ landscape ပဲများပါတယ်ကြီးရတာဟုတ်ဆိုတော့ကြီးရတော့ဒီအဆောက်အဦးအဟောင်းတွေပြီးမြန်မာ culture တွေတဖြည်းဖြည်းနဲ့ကျလာတဲ့ဟာပေါ့အဲ့ဒါကိုသတိပေးတဲ့သဘောမျိုးဟုတ်ကဲ့